ားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းက Borussia Dortmund ရဲ့လူငယ်တောင်ပံကစားသမား Jadon Sancho ကိုခေါ်ယူဖို့သဘောတူညီမှုရခဲ့ပြီလို့ဆိုပါတယ် Britain နာမည်ကြီးသတင်းစာ The Sun ရဲ့အဆိုအရတော့ United က Sancho နဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရခဲ့တာဖြစ်ပါတယ် Sancho ကတော့ Manchester United နဲ့တပတ်လောက်ခပေါင်2သိန်းကနေ3သိန်းတွင်းရရှိနိုင်မှာဖြစ်ပြီးအခြားခံစားခွင့်တွေအတွက်လည်းသဘောတူညီမှုရခဲ့တာပါဒါပေမဲ့သူရဲ့ကလပ် Borussia Dortmund နဲ့ United တို့အကြမ်းမှာတော့ပြောင်းရွှေ့ခြင်းကိုသဘောတူဖို့လိုအပ်နေစေဖြစ်ပါတယ် Dortmund ကတော့ Sancho ကိုရောင်းချမယ်ဆိုပါကပေါင်တန်းတရာနဲ့ United ရဲ့လူငယ်တိုက်စစ်မှု Mason Greenwood ပေါ်ပါလိုက်ပေးဖို့တောင်းဆိုထားတာပါ United ဘက်ကတော့အဲ့ဒီတောင်းဆိုမှုကိုညှင်းဆိုထားပြီးငွေသားကြီးသာပေးချေလိုတယ်လို့ဆိုပါတယ်ဒီချိန်ထဲမှာပဲ Chelsea ကလည်း Sancho ရဲ့အသင်းဖြစ်တဲ့ Dortmund ကိုချဉ်းကပ်နေပြီးသူတို့တောင်းဆိုထားတဲ့လိုက်ရုံးမှုတွေအားလုံးကိုပေးသွားမယ်လို့ဆိုပါတယ် Chelsea ဘက်ကလိုအပ်ပါကကစားသမားတူနဲ့ပေါင်တန်းတရာအထိလိုက်ပေးပြီး Jadon Sancho ကို United လက်ထက်ကအရခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်တခါ Tottenham Hotspur ရဲ့တိုက်စစ်မှု Hurricane ကိုခေါ်ယူခြင်းနဲ့ဆိုပြီးသတင်းတွေထွက်နေပေမဲ့ United ကတော့ Kane ကိုပြစ်မှတ်ထားမှာမဟုတ်ဘူးလို့ညင်းဆိုလိုက်ပါတယ်26နှစ်အရွယ်ရှိတဲ့ England ကစားသမားကကလပ်သင်းတိုင်းကအလိုရှိနေပေမဲ့ Tottenham Hotspur ဘက်ကတောင်းဆိုထားတဲ့ပေါင်တန်းနေရာကိုပေးချေလိုခြင်းမရှိတာကြောင့် Manchester United ကလည်းခေါ်ယူဖို့ညင်းဆန်ခဲ့တာပါ United ကတော့ Kane ကိုကြိုက်နှစ်သက်ပေမဲ့သူ့ကိုပေးချေရမယ့်တန်ကြီးကအရန်ကိုများပြားနေတာကြောင့်အခြားပြစ်မှတ်တွေကိုသာခေါ်ယူဖို့ကြိုးပမ်းဖို့ရှိတယ်လို့ဆိုပါတယ် British Media တွေရဲ့အဆိုအရManchester United ဟာ Real Madrid ရဲ့ James Rodriguez ကိုခေါ်ယူနိုင်ဖို့နှိစက်နေပြီး Aston Villa ရဲ့ Jack Grealish ကိုပဲအဓိကကြိုးပမ်းပွဲရှိတယ်လို့ဆိုတာပါ PSG အသင်းကလည်းအသင်းရဲ့တိုက်စစ်မှုနေမာကိုစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေပြီး Barcelona နဲ့ထွက်နေတဲ့သတင်းတွေအားလုံးကိုအဆုံးသတ်ဖို့လိုချင်နေပါတယ် Brazil တိုက်စစ်မှုကိုတော့တပတ်လောက်ခပေါင်း6သိန်း4000အထိပေးပြီးစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေသလိုတနည်းကိုလည်းလောက်ခလာစား Euro 42တန်းအထိတိုးပေးဖို့စီစဉ်နေတာပါနေမာဟာ2022ခုနှစ်ထိ PSGနဲ့စာချုပ်တတန်းကြံရှိသူဖြစ်ပြီးကတ်လန်ကလပ်ကိုပြောင်းမယ်လို့သတင်းတွေထွက်နေပေမဲ့ PSG ကသူ့ကိုနောက်ထပ်3နှစ်တတန်းတို့ဖို့အသင့်ရှိတယ်လို့ဆိုတာလည်းဖြစ်ပါတယ် PSG ကလည်း Real Madrid ကစိတ်ဝင်စားနေတဲ့လူငယ်တိုက်စီမှု Kylian Mbappe ကိုလည်းစာချုပ်သစ်ချုပ်ဆိုနိုင်ဖို့ဆွေးနွေးနေတယ်လို့ဆိုပါတယ်21နှစ်သာရှိသေးတဲ့ပြင်သစ်လူငယ်တိုက်စီမှုကိုတော့ PSG ကလောက်ခလာစာ Euro 50အထိတိုးပေးဖို့စီစဉ်နေတာပါသူကလည်းနေမာလိုပဲ2022ခုနှစ်မှာစာချုပ်တတန်းကုန်ဆုံးမှာဖြစ်ပြီး PSG ကတော့သူ့ကို5နှစ်တတန်းထုတ်ဖို့တိအလိုရှိနေတာလည်းဖြစ်ပါတယ်ချက်စီသင်းကခေါ်ယူဖို့ကြိုးပမ်းနေတဲ့ AC Milan သင်းရဲ့နောက်ခံလူ Romagnoli ကတော့ကလပ်သင်းနဲ့စာချုပ်သစ်ချုပ်ဆိုဖို့သဘောတူညီမှုရရှိပြီလို့ဆိုပါတယ် AC Milan သင်းရဲ့အသင်းကောင်းဆောင်နောက်ခံလူက Chelsea နီးပြားလမ်းပတ်အလိုရှိနေတဲ့ခံစစ်မှုတူဖြစ်ပြီး Barcelona သင်းကလည်း Gerard Pique ရဲ့နေရာမှာအစားထိုးဖို့ပြင်မှတ်ခံထားရသူပါ Chelsea ကတော့နောက်ထပ်ခံစစ်မှုတစ်ယောက်ကိုထပ်မံရှာဖွေနေပြီးအသင်းရဲ့နောက်ခံလူ Rudiger နဲ့တွဲဖက်ဖို့ Romagnoli ကိုအလိုရှိနေတာလည်းဖြစ်ပါတယ် Chelsea သင်းရဲ့တိုက်စစ်မှုတွေဖြစ်ကြတဲ့ Giroud နဲ့ Michy Batshuayi တို့နှုတ်လုံးကတော့ရာသီကုန်မှာအသင်းကနေထွက်ခွာတော့မယ်လို့ဆိုပါတယ်33နှစ်အရွယ်ရှိတဲ့ Olivia Giroud ကတော့ Chelsea နဲ့စာချုပ်တတန်းကုန်ဆုံးမှာဖြစ်ပြီး Inter Milan ကိုပြောင်းရွှေ့ဖို့သဘောတူညီမှုရထားပြီလို့ဆိုတာပါ Michy Batshuayi ကလည်း Premier League အပဲ London ပြိုင်ဘက် Crystal Palace ကိုပြောင်းရွှေ့ဖို့ကြိုးပမ်းနေတာကြောင့် Chelsea အနေနဲ့လာမယ့်နွေရာသီမှာပဲတိုက်စစ်မှုနှစ်ယောက်လုံးကိုတပြိုင်နက်တည်းဆုံးရှုံးရမယ့်အရေးနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ် Chelsea သင်းဟာ Barcelona နဲ့ကွင်းလယ်ကစားသမား Philip Coutinho ကိုခေါ်ယူဖို့ပြီးခဲ့တဲ့ရက်ပိုင်းတွင်ကဆွေးနွေးမှုတွေများစွာပြုလုပ်ခဲ့တယ်လို့ဆိုပါတယ်ဘာစလိုနာသင်းကတော့သူတို့ရဲ့ကစားသမားကိုမပီးသက်ရောင်းချလိုခြင်းပေမဲ့ Chelsea ဘက်ကအငှားနဲ့ခေါ်ယူဖို့ကသာကြိုးပမ်းနေတာပါ Chelsea ရဲ့နီးပြလမ်းပတ်ကိုယ်တိုင်ကသင်းကထွက်ခွာသွားတဲ့တောင်ပံကစားသမား Eden Hazard ရဲ့နေရာမှာအစားထိုးဖို့ Coutinho ကိုလိုရှိနေတာဖြစ်ပြီးနွေရာသီမှာအငှားနဲ့ခေါ်ယူနိုင်ဖို့မျှော်လင့်နေတာပါ Philip Coutinho က Bayern Munich မှာအငှားသွားကစားနေသူဖြစ်ပြီးဒီနေ့ရာသီအတွင်း Bundesliga ပြိုင်ပွဲနဲ့ပြိုင်ပွဲရဲ့ရဲ့မှာ32ပွဲကစားထားပြီးကိုကိုသွင်းထားက8ဂိုးဖန်တီးပေးထားသူလည်းဖြစ်ပါတယ်ပရီးမီယာလိဂ်ကလပ်ဝက်ဖို့အသင်းကလည်းကစားသမားတွေကိုလောက်ခလာစာရှော့ယူဖို့သဘောတူညီမှုရပြီဖြစ်ကြောင်းမကြခင်မှာချိန်ညာနိုင်တော့မှာဖြစ်ပါတယ်လန်ဒန်အခြေစိုက်ကလပ်ဖြစ်တဲ့ဝက်ဖို့ကခက်ခဲတွေဖြစ်နေတဲ့အသင်းကိုကူညီပြီးကလပ်အသင်းတွေရဲ့ဝန်ထမ်းတွေကိုလောက်ခလာစာအပြည့်အဝပေးဖို့သူတို့ရဲ့လာစာတွေကိုရှော့ယူဖို့သဘောတူညီမှုရခဲ့တာပါပရီးမီယာလိဂ်ဖွဲ့ချုပ်ကတော့ကလပ်အသင်းတွေအနေနဲ့ကစားသမားတွေကို30ရာခိုင်နှုန်းထိလာစာတွေရှော့ယူဖို့တောင်းဆိုထားပေမဲ့လက်ရှိချိန်အထိပရီးမီယာလိဂ်မှာအာဆနယ်တစ်သင်းတည်းက 12.5 ရာခိုင်နှုန်း
နဲ့အများဆုံးလစာရှော့ယူဖို့သဘောတူညီမှုရထားပြီးချယ်ဆီကဆယ်ရာခံနှုန်းအထိပေးဖို့သဘောတူထားကြတာလည်းဖြစ်ပါတယ်။ CDA ကလပ်ရိုမာအသင်းကလည်းငွေကြေးခက်ခဲတွေရင်ဆိုင်ရနိုင်ဖို့ရှိတဲ့သူတို့ရဲ့အသင်းကိုကူညီတဲ့အနေနဲ့ကစားသမားတွေကလောက်ခလစာတွေကိုရှော့ယူသွားမယ်လို့ဆိုပါတယ်။ရိုမာရဲ့အသင်းကောင်းဆောင်အက်ဒင်ဂျက်ကိုဦးဆောင်ပြီးကစားသမားတွေအားလုံးကိုလစာ၄လစာအထိမယူဖို့ဆုံးဖြတ်ထားပြီးဖြစ်ကြောင်းအီတလီသတင်းစာတွေမှာဖော်ပြနေတာပါ။ဗန်နိုင်းရဲ့ချက်တဲတွေမဖြစ်ဖို့ကလပ်အသင်းကိုကူညီတဲ့အနေနဲ့လည်းလာမယ့်ရာသီအတွက်တွင်းမှာလည်းလောက်ခလစာတွေကိုထပ်ပြီးရှော့ယူသွားဖို့စဉ်းစားထားတယ်လို့ဆိုပါတယ်။ရိုမာရဲ့မျိုးကံပြိုင်ဘက်လာဇီယိုအသင်းကတော့ကူးစက်ယောဂါကာလအတွင်းကစားသမားတွေကိုကြံ့ခိုင်မှုတွေရရှိစေဖို့အတွက်ဗီတာမင်စီကျက်သွန်ပြူတွေနဲ့ချောကလက်တွေကိုစားသုံးဖို့ညွှန်ကြားထားတယ်လို့ဆိုပါတယ်။ CDA ကလပ်အသင်းတွေကသူတို့အသင်းတွေရဲ့လေ့ကျင့်မှုတွေကိုလာမယ့်မေလအတွင်းမှာပြန်လည်စတင်ဖို့ပြင်မှတ်ထားနေပေမဲ့ကစားသမားတွေကိုတော့ပုံမှန်လေ့ကျင့်မှုတွေကိုစတိုက်ပြုလုပ်ဖို့တောင်းဆိုထားတာပါ။အဲ့ဒီထဲမှာလာဇီယိုအသင်းကလည်းအပါဝင်ဖြစ်ပြီးသူတို့ရဲ့ကစားသမားတွေကိုနေအိမ်တွင်းမှာလေ့ကျင့်မှုတွေပြုလုပ်ဖို့ပြောဆိုထားသလိုကြံ့ခိုင်မှုတွေပိုမိုကောင်းမွန်လဲနေ့စဉ်ဗီတာမင်စီ၃ဆွဲရနဲ့ကျက်သွန်ပြူနဲ့ချောကလက်တွေကိုစားသုံးဖို့လဲကလပ်အသင်းဘက်ကမှာကြားထားတယ်လို့ပြောကြားထားတာလည်းဖြစ်ပါတယ်။ရီယယ်မက်ဒရစ်အသင်းကလည်းကလပ်အသင်းရဲ့ကစားသမား၆ဦးထိကိုရောင်းထုတ်ပြီးအသင်းရဲ့လောက်ခလစာတွေကိုရှင်းထုတ်ဖို့စီစဉ်နေပါတယ်။ရီယယ်မက်ဒရစ်နီးပြဇီနီဒီဇီဒန်ကတော့ကွင်းလက်ကစားသမားဟာမက်စ်ရိုဒရီဂက်စ်ကိုရောင်းထုတ်ဖို့စီစဉ်နေသလိုလစာမြင်မာတဲ့ဂါရိုဘေးအပါအဝင်ခြားကစားသမားတွေဖြစ်ကြတဲ့လူကတ်ဘတ်စကက်နာချိုဖနန်ဒက်စ်မာရီယိုဒီယက်စ်နဲ့အိုဒရီအိုဇိုလာတို့ကိုရောင်းထုတ်ဖို့ပြင်ဆင်နေတာပါ။ရီယယ်ကတော့တနည်းကိုယူရိုတန်း300ကျော်အထိလောက်ခလစာတွေပေးချေနေရတာဖြစ်ပြီးအဲ့ဒီကစားသမား6ဦးကိုရှင်းထုတ်နိုင်ခဲ့ပါကယူရို85သန်းလောက်ထိတက်တာသွားနိုင်မှာလည်းဖြစ်ပါတယ်။အာဆင်နဲ့မန်ချက်စတာစီးတီးရဲ့ကွင်းလက်ကစားသမားဟောင်းနာစရီကတော့အန်ဒါလက်အသင်းကနေထုတ်ပယ်ခံရမယ့်အရေးနဲ့ရင်ဆိုင်နေရပါတယ်။နာစရီဟာဘယ်ဂျီယံကလပ်အန်ဒါရှလက်အသင်းမှာကစားနေသူဖြစ်ပြီးကူးစက်ယောဂါကာလအတွင်းကလပ်အသင်းကိုနေ့စဉ်လေ့ကျင့်မှုတွေကိုသတင်းပေးဖို့ပြက်ကွက်ခဲ့တာလည်းဖြစ်ပါတယ်။အခြားအန်ဒါလက်ကစားသမားတွေကတော့နေ့စဉ်ကလပ်အသင်းကိုသူတို့ရဲ့ကြံ့ခိုင်မှုအတွက်သတင်းတွေပေးဖို့နေပေမဲ့နာစရီကပြက်ကွက်မှုတွေကိုဇက်တိုက်ဖြစ်လာတာကြောင့်အန်ဒါလက်အသင်းကတော့သူ့ကိုထုတ်ပယ်ဖို့ထိစီစဉ်နေတာပါ။လီဗာပူးအသင်းကတော့ Leipzig ရဲ့တိုက်စင်မှုထီမိုဗာနာကိုခေါ်ယူဖို့ရည်ပန်းစားဆုံးဖြစ်နေတယ်ဆိုပြီး Germany Journalist တူဖြစ်တဲ့ Christian Flack ကတော့ထုတ်ပေါ်ပြောကြားလိုက်ပါတယ် Germany တိုက်စင်မှုကလီဗာပူးရဲ့နီးပြယာဂန်ကလော့နဲ့တွဲဆုံဆွေးနွေးဖို့စီစဉ်ထားပြီးဖြစ်ကြောင်းနဲ့ကူးဆက်ယောဂါကိစ္စတွေပြီးဆုံးသွားပါကတွဲဆုံမှုကိုလည်းသဘောတူထားတယ်လို့ဆိုတာပါ။ထီမိုဗာနာကိုတော့ Inter Milan အသင်းကခေါ်ယူဖို့စိတ်ဝင်စားနေပေမဲ့ကစားသမားက Serie A ထက် Premier League ကိုသာပြောင်းရွှေ့ချင်တယ်လို့ဆိုတာကြောင့်လီဗာပူးကိုပြောင်းရွှေ့ဖို့နှီးစက်နေတယ်လို့ဆိုတာလည်းဖြစ်ပါတယ်။လီဗာပူးကစိတ်ဝင်စားနေတဲ့လီဗာကူဆင်ရဲ့ကွင်းလက်ကစားမှာခါယာဟာဗက်ကိုတော့ဂျာမနီကလပ်မှာပဲဆက်ထားတဲ့လို့ဘိုင်းမြူနစ်အသင်းရဲ့ဥက္ကဋ္ဌရူမီနီကီကအကြံပေးလိုက်ပါတယ်။ပရီးမီးယားလိထိပ်တန်းကလပ်တွေကခေါ်ယူဖို့စိတ်ဝင်စားခြင်းခံရတဲ့သူကိုဘွန်ဒက်စ်လီဂါမှာပဲဆက်ထားတဲ့ကြောင့်လည်းလီဗာကူဆင်မှာအနည်းဆုံး2နှစ်ကနေ3နှစ်ထိဆက်ကစားဖို့တိုက်တွန်းလိုက်တာပါ။သူ့အနေနဲ့ကလပ်အသင်းမှာဆောင်သူကစားသမားအဖြစ်အရင်ကြိုးစားပြီးမှနောက်ပိုင်းမှာတော့ဘိုင်းမြူနစ်ကိုပြောင်းရွှေ့ကစားတဲ့လို့လည်းသူကဆိုခဲ့တာပါ။အာဆင်နယ်ရဲ့အဓိကတိုက်စစ်မှုနှစ်ယောက်ဖြစ်တဲ့အဘော်မီယန်နဲ့လာကာဇက်တို့ကိုရောင်းချဖို့ပြင်ဆင်နေတယ်လို့ British Media တွေမှာတော့ဆိုပါတယ်။စာချုပ်သက်တမ်းတစ်နှစ်နဲ့နှစ်နှစ်ကျော်သာကြာရှိတော့တဲ့တိုက်စစ်မှုနှစ်ယောက်စလုံးကိုတော့ Arsenal ကရောင်းချပြီးတော့လူငယ်တိုက်စစ်မှုတွေနဲ့သွေးသစ်လောင်းဖို့စီစဉ်နေတယ်လို့ဆိုတာပါ။ Britain ထုတ် Daily Express သတင်းစာရဲ့အဆိုအရ Arsenal ဟာ City ရဲ့လူငယ်တိုက်စစ်မှု Adra ကိုပေါင်25သန်းနဲ့ခေါ်ယူဖို့အလိုရှိနေတယ်လို့ခြားတိုက်စစ်မှုတွေကိုလည်းစောင့်ကြည့်နေတယ်လို့ဆိုတာပါ။ Arsenal ရဲ့နီးပြ Mikel Arteta ကတော့စာချုပ်သစ်ကိစ္စကြောင့်ဆုံးချုံရပွဲရှိတဲ့ Aubameyang ကိုရောင်းထုတ်မှာဖြစ်ပြီးသူ့ရဲ့နေရာမှာလူငယ်ကစားသမားလေးမာတင်နယ်လီကိုနေရာပေးဖို့ရည်ရွယ်ထားတယ်လို့ဆိုပါတယ်။လာကာဇက်ကိုလည်းအက်တလက်တီကိုမက်ဒရစ်ရဲ့ကွင်းလယ်ကစားသမားသောမတ်စ်ပါတီနဲ့အလဲလှယ်လုပ်ဖို့စီစဉ်ထားတာကြောင့်တိုက်စစ်မှုနှုတ်လုံးကတော့မြောက်လန်ဒန်ကလပ်နဲ့လမ်းခွဲရပွဲရှိနေတာပါ။အာဆင်နယ်သင်းရဲ့ကစားသမားဟောင်းဖိုးမာဆင်ကတော့ကလပ်သင်းနေနဲ့ရင်းနှုံးကအာရွန်ရမ်ဇေးလိုကျူးလွန်ခဲ့တဲ့အမှားမျိုးထပ်ပြီးမလုပ်ဖို့သတိပေးပြောကြားလိုက်ပါတယ်။ဒီကတိုက်စစ်မှုအဘမျံကိုလာမယ့်နှစ်ရာသီမှာဆုံးရှုံးရပွဲရှိနေတဲ့အနေအထားမျိုးကိုထပ်မဖြစ်ဖို့နဲ့စာချုပ်သစ်အမြန်ဆုံးချုပ်ဆိုနိုင်ဖို့သတိပေးခဲ့တာပါ။ရမ်ဇေးတို့ကလိုမျိုးကလပ်သင်းဘက်ကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရမယ့်အဖြစ်မျိုးကိုထပ်မဖြစ်အောင်ပေါ်မာဆင်ကသတိပေးလိုက်တာလည်းဖြစ်ပါတယ်။ကာနယ်သလန်အသင်းရဲ့နောက်ခံလူဟောင်း Jeff Stan ကတော့ Juventus ရဲ့နောက်ခံလူ Dele အနေနဲ့ Manchester United, Real Madrid တို့လိုအသင်းတွေကခေါ်ယူကြိုးပမ်းနေပေမဲ့အဲ့ဒီအသင်းတွေကိုပယ်ချပြီး Serie A မှာပဲဆက်ရှိသင့်တယ်လို့တိုက်တွန်းလိုက်ပါတယ်။ Stan ကတော့ခံစစ်ကစားပုံကောင်းတဲ့အီတလီမှာဆက်ပြီးကစားသင့်ကြောင်းနဲ့သူ့အနေနဲ့ဝိုင်းနောက်ခံလူတွေဖြစ်ကြတဲ့ Chiellini, Bonucci တို့စီကနေသင်ယူစရာတွေများစွာရှိကြောင်းနဲ့ Juventus ကိုစွန့်ခွာပြီးသင်ပြောင်းဖို့မလုပ်သင့်ကြောင်းသတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်။ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။အားလုံးကိုကျေးဇူးတင်ပါဗျ။